ဟုတ်ကဲ့ပါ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 ဟ
ရန်ကုန်မြို့တန်လင်းမြို့နယ်ပြည်တော်ကျေးရွာကားလမ်းနှစ်ပေးမှာအိမ်မွေးတိရစ္ဆာန်လေးတွေငိမ့်ချမ်းစွာထာဝရလဲလျောင်းနေကြပါတယ်။အရင်ကဒီနေရာလေးဟာတန်လင်းမြို့နယ်ကလူပုဂ္ဂိုလ်တွေတိတ်ဆုံးရင်မြုပ်နှံတဲ့တုတ်တန်တစ်ခုသာဖြစ်ပြီးနောက်ပိုင်းမှာတော့အခုလိုမျိုးအိမ်မွေးတိရစ္ဆာန်လေးတွေကိုမြုပ်နှံဖို့အတွက်အကြောင်းဖန်လာတာဖြစ်ပါတယ်။ဒေါက်တာတင်ထွန်းနိုင်ဟာတစုံတရာအကျိုးမြတ်မရှိဘဲတရိတ်ဆန်ချစ်သူကိုအချင်းချင်းကူညီရာကနေဒီသုတ်တန်လေးဖြစ်ပေါ်လာတာပါ။ပထမဆုံးစပြီးတော့မြုပ်ဖြစ်တာတော့ဟိုကျွန်တော်ရဲ့အိမ်မှာမွေးထားတဲ့ခွေးလေးပေါ့နော်ခွေးလေးသူ့သမီးလူလို့လည်းခေါ်တယ်သူကအသက်15နှစ်မှဆုံးသွားတာပေါ့2015တုန်းကသူကဆုံးသွားတဲ့ခါကျတော့သူ့ကိုကျွန်တော်တို့ကမပြည့်ရတဲ့ခါကျတော့ကျွန်တော်ဒီသုတ်တန်မှာမြုပ်လိုက်တယ်ပေါ့နော်မြုပ်ပြီးနောက်တစ်နှစ်လောက်ကြာတဲ့ခါမှာအဲ့အမကြီးတယောက်ကနေပြီးတော့အကူကြီးတောင်းတာနဲ့ကျွန်တော်လည်းဒီကျွန်တော်ကလေးလူလည်းဒီမှာမြုပ်ထားတယ်ပေါ့အဲ့တော့ဒီဒီအမရဲ့ကလေးကိုလည်းမြုပ်လို့ရမလားပေါ့ဆိုပြီးတော့အကူကြီးတောင်းတာနဲ့ဆိုတော့ကျွန်တော်လည်းအကူကြီးပေးနေတာနေတစ်ဆင့်အဲဒီအမကြီးကလေးကိုပြန်ပြီးတော့ထပ်မြုပ်ပေးဖြစ်တယ်ပေါ့နော်မြုပ်ပေးပြီးတော့အဲ့အနေမှာတစ်ဆင့်နောက်တခြားကလေးတွေလည်းကျွန်တော်ဟိုမြုပ်ပေးဖြစ်တာနေဒီလုပ်ငန်းကြီးစလာတာပါဗျဟုတ်ကဲ့ပါအရင်ကအိမ်မွေးတိရစ္ဆာန်လေးတွေတိတ်ဆုံးပြီးဆိုပါကဖြစ်တယ်လို့မျိုးအစဉ်ပြေရာနေရာတွေမှာမြုပ်နှံတာပဲဖြစ်နေလို့အခုလိုတိရစ္ဆာန်ချစ်သူတွေအတွက်အမှတ်တရနေရာလေးတစ်ခုဖြစ်အောင်စီစဉ်ပေးရတာဖြစ်တယ်လို့ဒေါက်တာတင်ထွန်းနိုင်ကဆိုပါတယ်။ဒီနေရာလေးကိုဒေါက်တာတင်ထွန်းနိုင်က2016နိုဝင်ဘာလကစတင်ပေါ်ဆောင်ပေးခဲ့တာဖြစ်ပြီးအခုဆိုရင်တော့နှစ်နှစ်ပြည့်မြောက်တော့မှလည်းဖြစ်ပါတယ်။ဥပ္ပကတော့တဘောမျိုးမှုပြီးလည်းဒီလိုဥပ္ပမရတာပဲမလား။လူလေးတွေသူတို့လေးတွေကလည်းစတိတိကျလောက်လာတော့ဒုဗမာပြည်မှာဒီလိုမျိုးလေးတွေကအစစီကန်းရှိလာပြီဆိုတဲ့အကြောင်းကိုပေါ်ပြနေတာပေါ့မဟုတ်ဘူးလားဟိုဒါပဲဒီအရင်မဟုတ်နိုင်ငံခြားသားခွေးတွေလည်းလာတယ်သူတို့ကြတော့မရှိဘူးမရှိဘူးသူတို့အယိုးပြကောက်သွားတယ်သူတို့နိုင်ငံမှာသူတို့ကူပြန်လောက်မှာပေါ့တာအခုဆိုရင်တော့ဒီသင်းညိုင်းထဲမှာခွေးကျောင်းရုံအစရှိတဲ့အိမ်မွေးတိရစ္ဆာန်140ကျော်ကိုဂူသွင်းမြုပ်နှံထားပါတယ်ဒီအထဲမှာမြန်မာနိုင်ငံရဲတပ်ဖွဲ့ကတက်ချက်ကြီးအဆင့်ရှိတဲ့မိုင်းရှာခွေးမိုက်ကယ်ကိုလည်းစနစ်တကျခန်းနာစွာဂူသွင်းမြုပ်နှံထားပါတယ်မိုက်ကယ်ကိုဂူသွင်းမြုပ်နှံစဉ်ကသိန်း20ကျော်လောက်ကုန်ကျစရိတ်ရှိခဲ့တဲ့အထည်ကိုဂုဏ်ပြုခဲ့ကြတာပါတီလေးတွေနဲ့ဟိုလူသားတွေချားထဲမှာမြစ်တာစရာရှိတာအကောင်းဆုံးပါပဲအခုတော်တော်များများယူကျွန်တော်တို့တွေ့နေရတာပေါ့နော်ဟိုတီလေးတွေကိုကယ်တဲ့လူတွေရောအစာလိုက်ချွေးတဲ့လူတွေရောသူတို့ကိုထိန်းထိန်းဆောက်ရှောက်တဲ့လူရောစေးကူပေးတဲ့လူတွေရောအခုတော်တော်များပြည့်ပြည့်စုံနဲ့ပေါ်လာပြီပေါ့နော်အဲပြီးတော့အခုဒီလိုမျိုးမြုပ်တဲ့ဟိုဟာပေါ့လုပ်ငန်းတွေရောပေါ်လာတဲ့ခါကျတော့ဟိုအားလုံးကဟိုမြစ်တာတရားကိုပဲအခြေခံပြီးလှုပ်ပြီးနေတဲ့ခါကျတော့ဟို32ပုံသားအချင်းချင်းပေါ့နော်မြစ်တာတရားလေးထားကြပါဒါဆိုရင်ဟိုအားလုံးအဆင်ပြေသွားမဲ့ဟိုကဘာကြီးတစ်ခုဟိုတည်ဆောက်နိုင်မယ်လို့ကျွန်တော်ပြောချင်ပါတယ်